ခိုင်နိုင်ဒီသာကြီးကမ်လူခရိုင်ပြန်ချရေးနေပြည်သူ့စစ်ဆန်ရေးဦးစီးဌာနလူထုခြေပြုဘိုးဌာနမှာနွားလူမျိုးဘိုးတပ်ပသာဝင်တို့၏ထူးမြတ်လာတဲ့နေ့တစ်နေ့ဖြစ်တဲ့ဝါဇိုလပြည်နေ့အကြောင်းတည်ကောင်းစရာတော်ရှိုးစီနူဝဲကိုဇမန်နေ့မိုးလဲ့နှစ်နာရီကအခုလိုပဲဆင်းနေခဲ့ကြကြောင်းသိရပါတယ်။ဟောပါဒီလာပြည်နေ့ရဲ့ထူးခြားမှုတွေပေါ့နော်။နောက်ထူးမြတ်မှုတွေပေါ့အဲ့ဒါတွေကိုလည်းဆင်းနေပြပါအောင်ရှင့်။ဟုတ်ကဲ့ရှင့်။ကျွန်တော်တို့ဒီဝါဇိုလပြည်နေ့ဟာတန်တီတိုးထွက်ဓမ္မဆက်တစ်ချက်ပြာရီဟာဆိုတဲ့အတိုင်းပဲဂေါရမမြတ်စွာဘုရားရှင်ရဲ့ပရိသေရီနေတော်မူခြင်းတောထွက်တော်မူခြင်းတရားဥဓမ္မဆက်ကြကိုဟောကြားတော်မူခြင်းရေစုံမိရစုံတကူပြာရီဟာကိုပြသတော်မူခြင်းဟူသောထူးခြားတဲ့ဘာသာရေးမှတ်တမ်းကြီးတွေကိုစိုက်ထူခဲ့တဲ့နေ့ဖြစ်ပါတယ်။ဒီဝါဆိုလာပြည်နေ့ဟာဘုရားအဖြစ်ကိုဝန်ခံတော်မူတဲ့နေ့လည်းဖြစ်တယ်။ဘုရားအဖြစ်ဝန်ခံတော်မူသလိုတရားယရနာသံဃာယရနာတွေလည်းစတင်ပေါ်ပေါက်ခဲ့ပါတယ်။ဥစဉ်ခရီးမှအရိယာခရီးတို့စတင်ကူပြဝဲကြုံတဲ့နေလည်းဖြစ်ပါတယ်။ဤဘိက္ခုဟူသောစကားကိုစတင်ကြရတဲ့နေလည်းဖြစ်ပါတယ်။ဒါနဲ့မကပါဘူး။တန်ဃာတော်များဟာဝါဆိုလာပြီကျော်တရနေ့ကနေပြီးတော့ဝါရင်း3လကာလပတ်လုံးဝါဆိုဝါကတ်သောအခါရုနေရုနေ့များဖြစ်ပါတယ်ရှင်။ဟုတ်ကဲ့ရှင်။ကျွန်တော်တို့ဒီဝါရင်းကာလမှာဆိုလို့ရှင်ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေပေါ့နော်။ဒီအခြားကာလတွေလည်းဆာလို့ရှင်ပေါ့နော်။ဘာသာရေးကိုပို့ပြီးတော့ဆောင်ရွက်ကြရပေါ့နော်။အဲ့လိုဆောင်ရွက်ပုံလေးကိုလည်းဆက်ပြီးတော့ရှင်းပြပေးပါမယ်ရှင်။ဟုတ်ကဲ့ရှင်။ကျွန်တော်တို့ဒီဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာမိမိတို့ရဲ့စားနပ်ရိက္ခာအတွက်လေယာဉ်လုပ်ငန်းတွေကိုစူးစမ်းလုပ်ကိုင်ဆောင်ရွက်ကြသလိုတစ်ဖက်ကလည်းဒီဝါဆိုလာပြည်နေ့မှာဆိုရင်ဖျားเจ้าကံဒီမှာသွားပြီးတော့ဝါဆိုသင်္ကန်းကတ်လူချင်းဝါဆိုပန်းများကတ်လူချင်းနဲ့ဓမ္မစကြာတရားတော်များကိုရုပ်ဖသရေရှင်ချင်းများလည်းပြုလုပ်ကြပါတယ်ဝါရင်း3လမှာအခြားသောကာလတွေတည်းပို့ပြီးတော့လူဒါနတွေပြုလုပ်တယ်သီလဆောက်တည်တယ်တရားဘာဝနာတွေကြည်ချံအထောက်ချင်းများကိုပြုလုပ်ကြပါလိမ့်ရှင်ဝါဆိုလာပြည်နေ့ဆိုလို့ရှင်နိုင်ငံတော်အစိုးရနေပြီးတော့ဗုဒ္ဓဘာသာဝင်တွေရဲ့ဓမ္မစကြာအခါတော်နေ့ဆိုပြီးတော့တက်မှတ်ပြီးတော့ထားခဲ့တာပေါ့နော်အဲ့အရာမျိုးကိုလည်းရှင်းပြပါမယ်ရှင်ဟုတ်ကဲ့ကျွန်တော်တို့ဗုဒ္ဓအယူဝါဒကိုတက်ဝင်ယုံကြည်ကြတဲ့သူများအဖို့ကတော့ဝါဆိုလာပြည်နေ့ဟာအယူဝါဒကြီးဟာဆိုင်တဲ့နေရုနေမြတ်ဖြစ်ပါတယ်။ထူးခြားပုံမှာဂေါရမမြတ်စွာဘုရားအလောင်းတော်ဟာအထက်တုတ်တိတန်ဓာတ်ပြီမှာတက်ဆင်းပြီးတော့လူပြီမှာပဋိသင်္ဍေတည်တော်မူသောနေ့သူအိုသူနာသူသည်ယဟန်ဟူသောနမိတ်ကြီး၄ပါးကိုနတ်များဖန်ဆင်းပြရမှာတန်ဝေကားရပြီးတော့တောထွက်တော်မူသောနေ့လည်းဖြစ်ပါတယ်။ဖျားပြစ်ကိုရောက်ပြီးတဲ့နောက်မှာဓမ္မစကြာတရားဦးဟောတော်မူသောဤတာဝတိပြီတရက်ဖြူပင်းမှာဒိဋ္ဌိတွေကိုနှိမ်နှင်းပြီးတော့တကူပြာတိဟာပြတဲ့နေလည်းဖြစ်ပါတယ်ခေါရမမြတ်စွာဘုရားဖျားဖြစ်ကိုရောက်တော်မူပြီးတဲ့နောက်မှာရှေးဦးစွာဓမ္မစကြာဒေသနာတော်ကိုပြင်ဆင်ဝက်ကြီး၅ဦးတို့ကိုဝါဆိုလာပြီးနေ့မိဂရာတော်မှာဟောကြားတော်မူခဲ့ပါတယ်။ဒါကြောင့်မို့ဝါဆိုလာပြီးနေ့ကိုဓမ္မစကြာအခါတော်နေ့အဖြစ်နိုင်ငံတော်အစိုးရကလည်းသတ်မှတ်ပေးခဲ့ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်တို့ဒီဝါဆိုခြင်းဝါကတ်ခြင်းပေါ့နော်အဲ့အရာတွေကိုအကြောင်းပြုပြီးတော့ဒီမာရုပြည်သူတွေနေနေရပေါ့နော်။ဒီဝါဆိုဘန်းဒီဝါဆိုဖျောင်းနိုင်ပြီပေါ့အဲ့အရာတွေကိုကတ်ကြရတယ်ပေါ့နော်။ဒီဝါဆိုဘန်းလိုကဝါဆိုဖျောင်းနိုင်လိုဟောတာပေါ်ပေါက်လာပုံကိုလည်းဆက်ပြီးတော့ဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျမတို့ဒီဖျားရှင်သာသနာတော်ရှိယဟန်တို့ဟာဒီဝါဆိုလာပြီးနေမှာဆိုရင်ဝါရင်း3လပတ်လုံးမိမိတို့ရဲ့အကြောင်းတွင်းမှာပဲနေပြီးအရာတစ်ပါးသူပြောင်းရွှေ့သွားလာခြင်းမပြုပါဘူးတော့ပရိညင်ဖြင့်ဝါဆိုလာပြီးကျော်တရနေ့မှာစ၍ဝါကတ်မှုများကိုပြုကြရပါတယ်အဲ့လိုယဟန်တန်ဃာတွေဟာဝါရင်း3လပတ်လုံးညင်သက်စွာတရားအထုတ်လျက်ရှိသလိုလူတွေကလည်းဒီဝါရင်းကာလမှာယဟန်တွေရဲ့သိက္ခာဗုဒ္ဓများကိုကြီးညိုခြင်းဖြစ်ပြီးတော့ရှေးရဲ့လာပြီးလာွယ်တွေမှာလည်းသတင်းသီလာစောင့်တည်ပြီးတော့သူတော်ကောင်းတရားတွေပွားများအားထုတ်ကြတယ်ကုသိုလ်ဒါနတွေကိုပြုခြင်းဖြင့်ဝါကတ်သောယဟန်တော်တို့ဟာချမ်းမြေ့စေရန်ထောက်မှန်လူနှံ့ကြတယ်အဲ့လိုယဟန်ရှင်လူတို့သုံးလပါလုံးဒါနသီလဘာဝနာအစရှိသောသောကောင်းတရားများကိုငြိမ်သက်စွာအားထုတ်ရန်အစပြုသောဝါဆိုလာပြည့်နေ့များမှာလူတွေဟာဝါကတ်ခြင်းမှုကိုပြုကြကုန်သောယဟန်တန်ဃာတို့ဟာပန်းစီမီးများပူဇော်ခြင်းဝါဆိုဝါကတ်မှုကိုဆွဲလူ၍ဝါဆိုပန်းဝါဆိုဖျောင်းနိုင်စတဲ့ဝါရများလည်းပေါ်ပေါက်ခဲ့ပါတယ်ရှင်မြန်မာပြည်များလက်ထက်မှာဆိုရင်တလလျင်ပွဲတော်တွေကိုတမျိုးမျိုးကျင်းပလေးရှိပါတယ်ဒီဝါဆိုလာမှာတော့ပဇင်းတော်ခံပွဲများကျင်းပမယ်ဖြစ်ပါတယ်ပဇင်းတော်ခံပွဲမှာယဟန်ဖြစ်သူဝင်ခွင့်ရှိ၍ဝင်လူသူရှင်လူယဟန်လောင်းတို့ကလည်းယဟန်ပေါင်းတို့အခမ်းအနားနဲ့သွေးသွင်းချီးမြှင့်ခြင်းပြုကြရပါတယ်ဒီလိုပြုတဲ့အခါမှာလည်းရင်မင်းမြတ်ကိုယ်တိုင်အလေးမြတ်ပြုပြီးတော့ကျင်းပပေးကြတာပဲဖြစ်ပါတယ်ရှင်ကျန်ကြာရေးနေ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာတို့ဝါရရှိစေရေးအတွက်တက်ဆိုင်ရာဌာနဆိုင်ရာဖွဲ့စည်းများနဲ့ပူးပေါင်းပြီးအသိပညာပေးတော်ရှုများစီနီဝဲများဟောပြောဝဲများကိုစင်စစ်မပြတ်ဆောင်ရွက်ပေးလက်ရှိကြောင်းသိရပါတယ်ဒီသတင်းကိုကမ္ဘလူခိုင်ပြန်စစ်မှရေကူးပေးဖို့ခြင်းဖြစ်ပါတယ်